قَالُوا يَا وَيْلَنَا إِنَّا كُنَّا طَاغِينَ Puno Logondo Alo the Ido Piosu Gejagoni or Genodo Pia Legion, Egama Genodo di Ben, Sodan to Mia Pigejagoni. Asa Rabbuna Ayubedilena Hiram Minha Inna Ila Robina Ravibun. Genodo up and then Wimiro Mudo Shemiadi, Genodo are Jim Uyen Tet. ကောင်းမြတ်သောဥယျာဉ်ကိုလဲလဲစားပြီးတော့မူတန်ရာဤအေကန်စင်စစ်ကျွန်တော်တို့သည်မိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ဘက်သို့ပြန်လှည့်သူများဖြစ်ကြကုန်၏ ပြစ်ဒဏ်မှာထုံနှိမ့်တိုင်းပင်ပြစ်လိဖြစ်တာရှိ၏အခိရတ်တမလွန်ပွား၏ပြစ်ဒဏ်မှာမူကပိုမိုရွေ့ပင်ကြည်လေးလာ၏ဤဒီကိုယ်၎င်းတို့သိကြလျင်ကောင်းလေစွာတကား أَفَنَجْعَلُ الْمُسْلِمِينَ كَالْمُجْرِمِينَ ربيبيا شميادي مسلم أمين أكان دو درو أمين غو فيسان دو درو كدو بلو دو مغابا ميلو ما لكم كيف تحكمون أَمْ لَكُمْ كِتَابٌ فِيهِ تَدْرُسُونَ أَمْ لَكُمْ أَيْمَانٌ عَلَيْنَا بَالِغَةٌ إِلَى يَوْمِ الْقِيَامَةِ إِنَّ لَكُمْ لَمَا تَحْكُمُونَ سَلْهُمْ أَيُّهُمْ بِذَلِكَ زَعِيمٌ أَمْ لَهُمْ شُرَكَاءُ فَلْيَأْتُوا بِشُرَكَائِهِمْ إِن كَانُوا صَادِقِينَ يَوْمَ يُكْشَفُ عَن سَاقٍ وَيُدْعَوْنَ إِلَى السُّجُودِ فَلَا يَسْتَطِيعُونَ خَاشِعَةً أَبْصَارُهُمْ تَرْهَقُهُمْ ذِلَّةٌ وَقَدْ كَانُوا يُدْعَوْنَ إِلَى السُّجُودِ وَهُمْ سَالِمُونَ فَذَرْنِي وَمَن يُكَذِّبُ بِهَذَا الْحَدِيثِ سَنَسْتَدْرِجُهُم مِّنْ حَيْثُ لَا يَعْلَمُونَ ဒုပိပယဥနပိတမန်တော်အသင်သည်ဤသည့်အရတ်တော်ကိုမဟုတ်မမှန်ဟုရွေ့ဆွချင်းညင်ပယ်သူတို့အားငါရှင်မြတ်နေမယ်လွတ်ထားပါလေအမှန်မင်းငါရှင်မြတ်သည်၎င်းတို့အား၎င်းတို့မတိကြသောနည်းဖြင့်နေရာမှတဖြည်းဖြည်းဆွဲချတော်မူမည် وَأُمْلِي لَهُمْ إِنَّ كَيْدِي مَتِينٌ
ဒီအရင်အရှင်မြတ်သည်၎င်းတို့အားရှင်ဆိုင်ခွင့်ပေးတော်မူ၏အေကံမလင်အရှင်မြတ်၏အကျံစီသည်လုံစွာခိုင်မြဲလာ၏အမ် تسألهم أجرا فهم من مغرم مثقلون ဦးနဗီတမန်တော်အသင်သည်၎င်းတို့ထံအကျိုးကျေးဇူးတစ်စုံတရားကိုတောင်းဆိုသဖြင့်၎င်းတို့သည်ဉာဏ်ဝေဆောင်မှုဖြင့်ပြည်စည်းခြင်းခံနေကြရလေသလောအမ်အင်ဒဟူမุลဂိုင်ဘူဖဟုမ်ယက်တူဘူးလူဒီမို့၎င်းတို့ထံနှင့်အကွယ်၌ရှိသည်တို့ကိုသိစွမ်းနိုင်သောအသိပညာရှိနေသဖြင့်၎င်းတို့သည်ရေးမှတ်ယူကြလေသလော ဒါရကဟူနိမတုမ်မင်ရဘ်ဘီလနုဘီဒဘီလအရာအီဝဟူဝမဇမုမ်အကေယူဒါထိုငါးရှင်အား၎င်း၏အရှင်မြတ်ထံတော်မှကျေးဇူးတော်သည်တယောက်ခဲမှုမရှိမှုအမှန်မင်းထိုငါးရှင်မှာအခြေမလားဖြစ်လက်တစ်ပင်ဝါပင်အိုးအိမ်စသည့်လုံးဝမရှိသောလွင်ပြင်ဝယ်ပြစ်ထားခြင်းကိုခံခဲ့ရမိသာ စင်စစ်တော်ကအီကံမလဲကာဖီသီဘီညင်ပယ်သူတို့သည်ကုရ်အန်ကျမ်းတော်မြတ်ကိုနားထောင်ကြသောအခါ၎င်းတို့၏မျက်စိများဖြင့်အသည့်အချွတ်ချော်စီအန်ဆဲဆဲပြကြလေ၏ထိုမှတစ်ပါး၎င်းတို့ကအီကံအမှန်ဤသူသည်ရွတ်တွေ့နေသည်ဟုပြောဆိုကြကုန်၏ဝမာဟူဝအီလာဇီကရူလ်လီလ်အာလမီန် စင်စစ်ရင်းကုရ်အန်ကျမ်းတော်မြတ်မှာစကြဝဠာခတ်သိမ်းတို့အဖို့ဆုံးမဩဝါဒမှတစ်ပါးအကြားမှုတ်ပြီးတကား